Someone ဆိုတဲ့ TV ဆိုင်ဆိုလို့ရှိရင်လက်လီလက်ကပေးလာတာကျွန်တော်တို့15နှစ်ကျော်ဝန်းကျင်လောက်ရှိပြီဆိုတော့မိတ်ဆွေတို့သိပါတယ်ဒါကြောင့်မို့လို့ Someone အဓိက customer ချရတဲ့သူတွေအတွက်ပိုမိုက်တဲ့ design ပိုကျယ်ဝန်းတဲ့ design အတွက်ကျွန်တော်တို့124လမ်းအနေမှာတစ်စင်32လမ်းမြို့အလဲကောင်ကျွန်တော်တို့ရွှေ့ပြီးတော့ဖွင့်လှစ်လိုက်ပြီးပဲဖြစ်ပါတယ်ဒါကြောင့်မို့လို့အလွယ်တကူလာလို့လည်းရမယ်မြို့အလဲကောင်စူးလင်းနဲ့အနီးဆုံးနေရာလည်းဖြစ်တာမို့လို့မြင်းသူဆိုလာရောက်ကြည့်ရှုပြီးတော့ဝယ်ယူလို့ရနိုင်အောင်လို့124လမ်းနေပြီးတော့30လမ်းအလဲဘလောက်ကိုတော့ဖွင့်လှစ်လိုက်ပြီဗျာကျွန်တော်တို့တစ်ချက် laptop လေးကြည့်နေ TV လေးပါဝယ်လဲပါအောင် let's go ကျွန်တော်တို့ Soundwall ဆိုတဲ့ TV နဲ့ laptop ဆိုင်မှာဆိုလို့ရှိရင်အဓိကရောင်းဝအကောင်းဆုံး laptop တွေကကျွန်တော်တို့ HP တို့လို့ချင်း Dell တို့ဘာလို့ရှိတယ်ဗျသူတို့ကဆိုလို့ရှိရင်အဓိကကျောင်းသားတွေပြီးလို့ရှိရင်ရုံးသုံးအိမ်သုံးအတွက်တော်တော်လေးအဆင်ပြေတဲ့အနေအထားတစ်ခုဖြစ်တယ်နောက်တစ်ချက်ကဆိုလို့ရှိရင်ကျွန်တော်တို့ကျောင်းသားတွေအတွက်ဆိုလို့ရှိရင်များတော်တော်များများ software တွေ run လို့ရတယ်အမြင့်ဆုံးအနေထား laptop ဆိုလို့ရှိရင်ကျွန်တော်တို့ i5 10 Gen တိရှိတာမို့လို့ကျွန်တော်တို့ကျောင်းသားတွေအတွက်ပဲသုံးရုံးသမားတွေအတွက်ပဲသုံးအရန်အဆင်ပြေတဲ့အနေထားတစ်ခုလို့ပြောလို့ရတယ်ဗျအာညီလေးဒီကောင်ဆိုလို့ရှိရင်အခုနည်းနည်းရှင်းပြပြပါဦးဒီကောင်နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ကိုကြီးဒီကတော့ HP brand လေးပေါ့15.6 inch ရှိမယ်ဒီကောင်ကတော့15.6လက်မရှိမယ်နော် site ကလည်းမဆိုးလို့ပြောလို့ရအကိုတို့ရုံသမားတွေတော့သုံးလို့ရလားeasy ကိုကြီး easy သုံးလို့ရတယ်ပေါ့ပေါ့ပါပဲသုံးလို့ရတယ် site ကကြီးတဲ့အတွက်ကိုကြီးတို့ကြည့်ရရှိပါတယ်လုံးဝမိုက်ပြီသူကဒီကောင်ဆိုလို့ရှိရင်မြန် site တော်တော်လေးကြီးတဲ့ data တခုပြောလို့ရနောက်တစ်ခုကဗျာကျွန်တော်ကျောင်းသားတွေဆိုလို့ရှိရင်ဗျာတချို့ project တွေတို့စာလုပ်တဲ့အခါမှာလည်းအတော်လေးအဆင်ပြေတယ်အခုကျွန်တော် HP brand တွေ Dell brand တွေဆိုလို့ရှိရင်အသစ်ဈေးဆိုလို့ရှိရင်ကျွန်တော်30နဲ့30နဲ့40ကျန်ဝန်းကျင်ရှိတာမို့ဒီကောင်လေးဆိုလို့ရှိရင်ကျွန်တော်တို့9သိန်းကျော်လောက်ကနေ14-15ဝန်းကျင်လောက်နဲ့ဒီလို brand တွေရမှာဆိုတော့အရန်ကိုအဆင်ပြေတယ်ဗျာငွေကြီး save လုပ်ရှင်တဲ့လူဆိုလို့ရှိရင်တော့ဒီလိုပစ္စည်းတွေရွှေ့တင်ပါတယ်အခုဒီလိုဒဲဆိုရင်စားသုံးတော့မှ3 inch ရှိမယ်ဒါကတော့သူ့ရဲ့ brand name ကတော့9390လေးဖြစ်သွားမယ်မစိုးနော်ဒီကောင်ဆိုလို့ရှိရင်ဗျာကျွန်တော်ပေါ့ပါလေးရှိမယ်ကျွန်တော်လွယ်အိတ်ကြောဖို့အိတ်ထဲဆိုလို့ရှိရင်ထည့်သွားလို့ရတဲ့အခြေအနေမျိုးကျောင်းသားတွေအတွက်တော့အတော်လေးမိုက်တယ်ဗျပြီးတော့ကျောင်းသားတွေအတွက်လည်းအခြား promotion discount တွေရှိတယ်လို့ကြားတယ်ဗျကျွန်တော်အသေးစိတ်လေးတင်ပြပေးမယ်ကျွန်တော်တို့ဒီ site လို့အရင်တော့ကြားတယ်ဘယ်တော့ဘယ်လာကြောဖို့အိတ်ထဲကိုကျွန်တော်တို့ tablet site လေးပဲဖြစ်မှာနော်ညီနော် tablet site ကလေးလောက်နဲ့အတော်လေးအဆင်ပြေတဲ့နေထားဈေးစကားဗျာ30-40မသုံးချင်ဘူးဆိုလို့ရှိရင်တော့ဒီလို site ကတော့မိတ်ဆွေတွေအင်မတန်တက်တော်ပါတယ်နောက်ပြီးတော့ကျွန်တော်တို့ laptop တွေကြီးပဲဆိုတာထက် TV လည်းရှိတယ်ဗျာကျွန်တော်ပထမတစ်ခေါက်တော့124လမ်းမှာတော့ကျွန်တော် TV တစ်လုံးဝယ်ခဲ့သေးတယ်အရန်အဆင်ပြေတယ် service လည်းအရန်ကောင်းသလိုပြီးတော့ဝယ်ပြီးပစ္စည်းလည်းကျွန်တော်တို့တစ်နှစ်နှစ်နှစ်ဝယ်တွင်းဆိုလို့ရှိရင်ကျွန်တော် service free အနေနဲ့တော့မှဖန်တီးထားပေးတယ်ဆိုတော့မိုက်တယ်ဒီနေ့လည်းကျွန်တော် TV တစ်လုံးတော့ထပ်ကြည့်ပါဦးမှာခင်ဗျအညီလေးအခုဒီ TV အကြီးဆိုလို့ရှိရင် size ဘယ်လောက်ရှိလဲ Okay ကိုကြီးဒီကတော့55လက်မကြီးတောင်လားTV အကြီးပဲနော်သူကဘာ brand ရှိရလဲ Panasonic နော်Okay ဒီကောင်ကဘာလဲဘာလဲ Smart လား Android လားရိုးရိုး LED လားဒါလေးကတော့ရိုးရိုး LED LED ဆိုရင်တော့ကိုတိတ်ဆိတ်မဝင်စားဘူးဒီကောင်တွေကရောဒါလေးကတော့ကို Sony လား Okay Sony ဒီကောင်ကဘာလဲဒါလေးကတော့ Toshiba ဒီကောင်က site နည်းနည်းကြီးနေကြီးလေးရဲ့အခုဒီကောင်လေးတစ်ချက်ရှင်းပြပါဟာဒီကောင် Google Play တွေပဲပါလာလားဟာလားဟုတ်ကဲ့ဒီကတော့ Android ဖြစ်တဲ့သူ Google Play Store ပါတယ်ဒီကောင်လေးဆိုလို့ရှိရင် YouTube တွေပါတဲ့ခါကျတော့Wi-Fi တော့လုံမှာပေါ့ Wi-Fi ဘာညာသုံးမယ်ဆိုတဲ့ကိုကြီးလုံးဝမိုက်တယ်။ဟုတ်တော့ဒီ setting နဲ့ဝင်လိုက်မယ်ကိုကြီးအညီလေးတစ်ခါလေးပြလိုက်။ setting နဲ့တစ်ခါလေးဝင်လိုက်မယ်။ network တဲ့တစ်ခါလေးဝင်ပြီးတော့တန်းရှိတ်လိုက်ပြီးမယ်ကိုကြီးဘာမှမလုပ်ဘူး။တကယ်လို့ Wi-Fi မချိတ်တတ်တဲ့လူတွေအတွက်တောင်မှအဆင်ပြေလို့ပြောလို့ရနော်ကြီးနော်။ internet လေးရှိတာနဲ့ Wi-Fi ရှိတာနဲ့ဒီလို TV ကိုဖုန်းတစ်လုံးအနေထားတစ်ခုရအောင်ကြည့်လို့ရမယ်ဆိုတော့မိုက်တယ်။မစိုးအခုအကြီးတော့တိတ်မလို့ကျွန်တော်ဆိုပထမတစ်ခေါက်လဲအခုအကြီးတစ်လုံးဝယ်ပြီးသားဆိုတော့အခန်းထဲမှာထည့်ဖို့ဒီကောင်းလို့ဆိုအတော်ပဲ Telegram ကြည့်ချင်လို့Okay နော် YouTube လည်းကြည့်နေတာမို့လို့ဒီကောင်လေးတော့အခုရွေးမယ်အခုနည်းနည်းတော့ short ပေးရမှာနော်ပထမတစ်ခါဝယ်ပြီးသားပြီဆိုတော့အများကြီး short ပေးလိုက်ကျွန်တော်တို့ laptop ဈေးနှုန်းလေးတွေတင်ဈေးသက်တာမဟုတ်ဘူးဗျကျွန်တော်အခုရွေးရတဲ့ TV တွေဆိုလို့ရှိရင်အင်မတန်ဈေးသက်တာတယ်ဗျဒီကောင်တွေ TV ဆိုလို့ရှိရင်တသိန်းစွန်းစွန်းလောက်ကနေစပြီးတော့73သိန်းဝန်းကျင်လောက်အထိ TV တွေလည်းရှိတယ်ဒီ TV တွေဆိုလို့ရှိရင်ကျွန်တော်အသစ်ဈေးဆိုလို့ရှိရင်သိန်း40နဲ့50ကျားရှိတဲ့အချိန်မှာ73သိန်းကျော်ဝန်းကျင်လောက်နဲ့ quality ကောင်းတကယ် Android TV တခုကြည့်ရမှာဆိုတော့အင်မတန်ကိုသက်တာနေပါပြီSoundwall မိတ်ဆွေသိတဲ့အတိုင်းပါပဲ laptop TV ရောအရန်စုံတဲ့အပြင် brand လည်းစုံပါတယ်ဆိုတော့ကကျွန်တော်ကတော့ဒီနေ့ဆိုင်မှာကိုယ်တိုင်လာဝယ်တာပေါ့ဗျာဆိုင်မှာမဝယ်ဘူးရန်ကုန်မြို့တွင်းဆိုလို့ရှိရင်လှမ်းပါတယ်ဆိုလို့ရှိရင် delivery free နဲ့ပို့ဆောင်ပေးတဲ့အပြင်ကျွန်တော်တို့ဒီနေ့ laptop တစ်ခုနဲ့ TV တစ်ခုဝယ်လိုက်ပါပြီဗျဆိုတော့ကျောင်းသားတွေအတွက်ဆိုလို့ရှိရင်ကျောင်းသားကတ်လေးပြရုံနဲ့ discount 10% ရှိတယ်ဗျအဲ့ဒါမို့အကို6တန်းတော့ကျောင်းသားကတ်ပြလို့ရလားအဲ့လိုမရဘူးလေကိုကြီးမနောက်နဲ့ဟုတ်ကျောင်းသားကတ်ပြရင်ရတယ်ဆိုမဟုတ်လေကိုကြီးနည်းနည်းတော့အခုခေတ်ဖြစ်မှရမှာပေါ့2025ဖြစ်မှရမှာနော်မသိဘူးကျောင်းသားကရတယ်ဆိုလို့ကျွန်တော်ကငယ်တော့ကျောင်းသားကနှစ်ကတ်ကိုတော့ပြတယ်ဒါပေမဲ့မရဘူးလို့ပြောတယ်ရှားပါလေကိစ္စမရှိပါဘူးဝယ်လိုက်ပါမယ်
ဆိုတော့ကကျွန်တော်ဒီ TV နဲ့ဒီ laptop တော့ဝယ်ပြီးသွားပြီလက်ဆောင်ပစ္စည်းတွေအနေနဲ့ကတော့ laptop တစ်လုံးဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ mouse ပါမယ် mouse pad ပါမယ် laptop အိမ်နဲ့မြန်မာ font design တွေတစ်ခုပါမှာဖြစ်ပါတယ်နောက်ပြီးတော့ TV ဝယ်ယူမယ်ဆိုလို့ရှိရင်လည်းကျွန်တော် HDMI ကြိုးရဲ့ remove က free present ပေးမှာပဲဖြစ်ပါတယ်အမကန်နေနဲ့ဆိုလို့ရှိရင် laptop မှာဆို TV မှာရှိပါတယ်ခင်ဗျ laptop တော့တစ်နှစ်ပေးထားပြီးတော့ TV ကတော့နှစ်နှစ်ပေးထားပါတယ်ဝယ်ယူပြီးတစ်လတော့တွင်အဆင်မပြေဘူးဆိုလို့ရှိရင်တော့တစ်လုံးထပ်မံလဲပေးပါတယ် TV laptop နဲ့ပတ်သက်မယ်ဆိုလို့ရှိရင်တော့31လစမ်းဝေါ်ပဲဖြစ်ပါတယ်